ကရင်ပြည်နယ်ရဲ့မဟာဗျူဟာမြောက်ထိုင်းမြန်မာနယ်စပ်ကုန်သွယ်မြို့တစ်မြို့ဖြစ်တဲ့ဖျားသုံးစုမြို့ကိုပြန်လည်လွှဲအပ်ပေးဖို့အာဏာသိမ်းစစ်တပ်ကဇက်တိုက်တောင်းဆိုနေပါတယ်။အခုဒုတိယအကြိမ်တောင်းဆိုမှုအတွင်းမပေးရင်စစ်ရေးနီလန်းနဲ့ဖြည့်ရှင်းမယ်လို့ချင်းချောက်လာတာကြောင့်အပြည့်ရဲ့ကရင်လက်နက်ကိုင်အဖွဲ့ဖြစ်တဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA နဲ့စစ်အုပ်စုအကြားစစ်ရေးတင်းမာလာနေရလို့စစ်ရေးသတင်းမြစ်တွေစီကနေသိရပါတယ်။ကရင်သတင်းမြစ်တွေရဲ့ဆိုရာစစ်အုပ်စုရဲ့မော်လမြိုင်ခြေဆိုင်အခြေတောင်တိုင်းစစ်ဌာနချုပ်ရတာခတိုင်မှုဗိုလ်ချုပ်သူရစောစောလင်ဆိုကဖျားသုံးစုမြို့ကိုထိန်းချုပ်ထားတဲ့ DKBA ဗိုလ်မှူးချုပ်စောအေဝမ်းထံမြို့ကိုပြန်ပေးဖို့ဒုတိယအကြိမ်မြောက်ထပ်မံတောင်းဆိုလာတာဖြစ်ပါတယ်။လက်ရှိမှာ DKBA ဘက်ကတရားဝင်သတင်းထုတ်ပြန်တာမျိုးမရှိသေးသလိုစစ်အုပ်စုဘက်ကတော့ကြိုင်ရင်စိတ်ကြီးမြို့မှာအင်အားလုံးရင်းဖြစ်တဲ့နေရာအကြောင်းတိုက်ပွဲဖြစ်ပေါ်လာမှာကိုစိုးရိမ်ပြီးမြို့ခံလုပ်ငန်းရှင်ချို့ဟာထိုင်းနိုင်ငံဘက်ခြမ်းကိုစတင်တိမ်းရှောင်နေကြပြီဖြစ်ပါတယ်။တကယ်တော့စစ်တပ်နဲ့ DKBA တို့အကြားကဆက်ဆံရေးဟာအတိတ်သမိုင်းတစ်လျှောက်မှာအတုံးချခံရလိုက်ပြန်လည်တိုက်ခိုက်လိုက်တဲ့သွေးစွန်းခဲ့တဲ့သမိုင်းကြောင်းတွေရှိနေခဲ့တာဖြစ်ပါတယ်။1994ခုနှစ်တုန်းကကရင်မျိုးသားစီအောင် KNU ထဲကနေဘာသာရေးအခြေခံတဲ့ DKBA ခွဲထွက်လာချိန်မှာစစ်တပ်ဟာ DKBA ကိုလက်နက်ခဲယမ်းပတ်မိုးပေး KNU ရဲ့ဗဟိုဌာနချုပ်မာနီပလော့ကျဆုံးအောင်လက်ဝဲခံအဖြစ်အသုံးချခဲ့ပါတယ်